မှာပြောနေတာချင်းမီနဲ့ကပ်ပလီတွေပဲကြောင်မတက်ပဲ rap ဆိုတဲ့ငါသမင်းငါပြီးသေးလဲဒီမဆိုင်ပဲဆက်ပြီးဆိုနေတာစီချက်ညီနေခဲ့ငါဆိုတာ punk rock နဲ့ pop ဆိုရင်ငါရှာကိုဖြတ်ပလိုက်ငါကြိုက်တာ Britney နဲ့ Westlife ဆိုရင်ငါကိုတက်ပလိုက်မစိတ်တယ်မလိုက်ရခုမျိုးမှာ rapper တွေကများကြီးပဲချို့တွေကဝါလဲဝါတယ်မင်းတက်ထွားတယ်စားကြည့်တယ်ပေးအောင်တော့ထွက်ထုံးကားဆိုမိန်းကလေးတွေလက်မလာထိုးခိုင်းတာ hip hop ကိုမျက်နှာလုံးတန်းစီနေတာငါတို့ဝိုင်းမှာမင်းမဲ hip hop ကဘလို့ရဲတဲ့လဲကဗျာလို့လားတေချာနာထောင်ငါဆိုတာမင်းမချိုက်တဲ့ hip hop အေးငါဆိုတယ်ငါဘွားမှာထေဆုံးရအောင်ကြိုးစားခဲ့တာပြောပါလို့လဲလူတွေမှာချိုက်နေစရိုက်ကွာလို့ပဲစကားတွေပုံနေတာငါစကီတာဆိုနေမှာမင်းမချိုက်တဲ့ hip hop အေးငါချိုက်တယ်မင်းငါကိုကြည့်မရလဲငါကိုင်းနေတာမိုက်ပဲမာတွေကို maybe hip hop ကိုအပေးရင်လာလိုက်ခဲ့မင်းကောင်ယူဝင်းကြွားစွာတင်ကြမှာအာယုံတွေလာဆိုင်တဲ့ hip hop ကမင်းဒီတာတော့အဆင်မရှိဘူးဒါပေမဲ့ hip hop ကြောင့်နည်းနည်းလေးတောင်မင်းမသိဘူးဘယ်သိမလဲသိရင်တော့နားလဲဖို့ညံမိမလား hip hop ကိုမင်းနှိမ်နေရင်မင်းကမင်းမှန်တယ်မှာပြန်ကြည့်ထားပြန်မေးထားမင်းစီမှာ rap ဆိုဖို့ Jamie လို့အတန်ရှိလား on track လို့ခံယူချက်နဲ့ cyclone လို့အုံနောက်တေကောမင်းကူချင်မခံရင်စိတ်သုံးရောက်နေတော့ငါကိုလက်မုန်းချင်ရင်လက်မုန်းတော့ပဲမပေါ့နောက်ပြီးတော့ hip hop ရဲ့အချိန်ကိုငါလက် listen မောင်းလို့ချိုးလူတဲ့ rap ပြောင်းဆိုတာအချိန်မကောင်းလို့အဲ့ဒီကြောင့်မင်းထားပြီးပြီလားငါကတော့အလင်းငါဖတ်ပြီးတဝါကြီးကိုဟာပြီးပြီကွာဘလို့လဲငါတန်ကိုကြားရလို့နားကြီးပြီလားတွေးကြည့်ပါရှင်းကြည့်ပါမင်းတွေဝရင်ငါရင်ချင်းနဲ့ဘာပြောအထင်မကြည့်ဘူးငါတော့မင်းလေးပင်ညင်းမဲ့နိုင်ရှင်စရာအကြောင်းရင်မရှိချင်းနဲ့ရင်တမျိုးလုံးကလူငယ်တွေနဲ့ပေါင်းတင်ကြီးသူတို့ချစ်တာမင်းမချိုက်တဲ့ hip hop အေးငါဆိုတယ်